အတစ်မီနူမှာရှိနေတဲ့ Pop-up Web ကိုသုံးဖို့အတွက်အမတို့ဒီပုံကလေယာတစ်ခုဖြစ်နေဖို့လိုအပ်ပါတယ်။ဥပမာဒီပုံလေးကိုအမက Pop-up Web နဲ့ပြင်နေတယ်ဆိုရင်ဒီလူပုံစံလေးကို selection ပေးပြီးလေယာတစ်ခုခွဲထားမှသာပြင်လို့ရမှာဖြစ်ပါတယ်။ဒါကြောင့်မလို့အမလူပုံလေးကို selection ပေးပါမယ်။မြန်သွားအောင်လို့ quick selection tool နဲ့ပေးတာဖြစ်ပါတယ်။ပန်တူးနဲ့ဆွဲပြီးမှအသေးစိတ် selection ပေးမယ်ဆိုရင်လည်းရပါတယ်ပြီးတဲ့အခါမှာ selection ပေးထားတဲ့ဟာကို layer အသစ်တစ်ခုခွဲချင်တယ်ဆိုရင်တော့ keyboard ကနေ control နဲ့ G နဲ့ကိုနှိပ်လိုက်ပါဒါဆိုရင်ပုံမှန် layer တစ်ခုအနေနဲ့ရပါပြီပြီးရင်တော့အထက်မှာရှိနေတဲ့ pop-up ကိုတစ်ချက်နှိပ်လိုက်ပါခုဒီမှာအမက6ထောက်ကလေးကိုထပ်ပြီးတော့ရှေ့ထုတ်ချင်တယ်ဆိုပါတော့ဒါဆိုရင်ဒူးကောင်းကနေရှေ့ထုတ်ချင်ရင်ဒူးကောင်းနေအောင်ကလေးတစ်ချက်နှိပ်ပါပြီးရင်ရှေ့ထုတ်ချင်တဲ့6ထောက်ကိုနောက်ထပ်ကလေးတစ်ချက်နှိပ်ပြီးတော့ဒီမှာ mouse နဲ့ဖိပြီးတော့ထပ်ပြီးရှေ့ထုတ်လို့ရပါတယ်ဥမာလက်ကိုထပ်ပြီးတော့ကားကျင်နေဆိုရင်လည်းဒီမှာတထောင်ကနေဆက်ကားကျင်နေဆိုရင်တထောင်နေရာလေးမှာတစ်ချက်နှိပ်ပြီးရင်မိမိထပ်သုံးမဲ့နေရာလေးမှာကလေးတစ်ချက်နှိပ်ပြီးတော့မိမိလိုအပ်တယ်လို့ထပ်ပြီးတော့ပြင်လို့ရပါတယ်ဒီ6ထောက်လေးကိုလည်းထပ်ရှည်ခြင်းနဲ့ဆိုရင်ဒူးကောင်းနေရာလေးကနေတစ်ချက်နှိပ်ပြီးရင်ကလေးတစ်ချက်နှိပ်ပြီးတော့ထပ်ရှည်သွားလို့ရပါတယ်ကြိုက်ပြီဆိုရင်တော့ဒီမှာအမှန်ချက်လိုက်ပါဒီ Pop-up Web ကိုသုံးမယ်ဆိုရင်တော့ layer တစ်ခုယူထားမှသာရမှာဖြစ်ပါတယ်ဒါကြောင့်မလို့အမ layer ခွဲပြီးသားပုံလေးတစ်ပုံကိုထပ်ဖွင့်ပြီးတော့ပြင်ကြည့်ပါမယ်အခုဒီကလန်လေးကိုအပေါ်ကိုအနည်းငယ်ရှိခြင်းနဲ့ဆိုရင်အတက်မှာရှိနေတဲ့ Pop-up Web ကိုနှိပ်ပါပြီးရင်ဒီမှာတထောင်စစ်နေရာလေးကိုတစ်ချက်နှိပ်ပေါ်နေရာလေးကိုတစ်ချက်နှိပ်ပြီးတော့ mouse နဲ့ဖိပြီးတော့တင်လိုက်မယ်ဆိုရင်ဒါအပေါ်ကိုထပ်ပြီးတော့ရှေ့ထုတ်သွားပါပြီထဲထဲကိုထပ်ချုပ်နေတယ်ဆိုရင်လည်းဒီမှာအပေါ်ကနေထပ်ပြီးဖိချလို့ရပါတယ်ပြီးရင်တော့ဒီမှာလာပြီးတော့အမှန်ချက်လိုက်ပါဒါကြောင့်မလို့ Pop-up Web ကိုသုံးမယ်ဆိုရင်တော့ layer တစ်ခုဖြစ်နေဖို့လိုအပ်ပါတယ်